အမေရိကန်နိုင်ငံအုပ်ချုပ်ရေးဦးစီးဌာနကထိုင်ဝမ်နိုင်ငံအတွက်ဒေါ်လာ108မီလီယံတန်ဖိုးရှိတဲ့စစ်သုံးအထောက်ကူပြုအစီအစဉ်တရက်ကိုအတည်ပြုလိုက်ပြီးဖြစ်တယ်လို့ပင်တခွန်ကဇူလိုင်လ15ရက်နေ့မှာပြောဆိုခဲ့ပါတယ်။တရုတ်အစိုးရကထိုင်ဝမ်ကိုသူတို့ရဲ့ထိန်းချုပ်မှုအောက်မှာထားရှိဖို့အတွက်စစ်တပ်အသုံးပြုမှုကိုမငြင်းဆန်ထားပဲနိုင်ငံရဲ့အချုပ်အခြာအာဏာအတွက်ဘေကျင်းကစစ်ဘက်ဆိုင်ရာ PR တွေတိုးမြင့်အသုံးပြုလာကြောင်းကိုလည်းဒီမိုကရေစီနည်းအရရွေးကောက်ခံထားတဲ့ထိုင်ဝမ်အစိုးရကပြောဆိုထားပါတယ်။အမေရိကန်ပြည်ထောင်စုအနေနဲ့ထိုင်ဝမ်နဲ့တရားဝင်မဟုတ်တဲ့ဆက်ဆံရေးသာရှိပေမဲ့ထိုင်ဝမ်ဟာကိုယ့်ကိုယ်ကိုကာကွယ်နိုင်ဖို့အတွက်ဝါရှင်တန်ကထောက်ပံ့ပေးရမှာဖြစ်တယ်လို့အမေရိကန်ရဲ့ဥပဒေအရပြောဆိုထားပြီးသမ္မတဘိုင်ဒန်ကလည်းကျွန်းနိုင်ငံနဲ့စေစားမှုကိုတိုးမြင့်သွားမှာဖြစ်တယ်လို့လည်းပြောဆိုထားပါတယ်။ထိုင်ဝမ်အစိုးရဟာတင့်ကားတွေနဲ့တိုက်ခိုက်ရေးယာဉ်တွေအတွက်အပိုပစ္စည်းနဲ့ပြန်လည်အစားထိုးရမယ့်အစိတ်ပိုင်းတွေအပါအဝင်စစ်ဘက်ဆိုင်ရာအထောက်အကူပြုမှုတရက်ကိုအမေရိကန်အစိုးရနဲ့နှီးပညာပို့ဆောင်ရေးဆိုင်ရာကန်ထရိုက်တာတွေကိုလည်းတောင်းဆိုထားပါတယ်။ရောင်းချပေးဖို့အစိုးပြုထားတဲ့အစီအစဉ်အတွင်းမှာဝယ်ယူသူများရဲ့ယင်များနဲ့အသေးစားလက်နက်များတိုက်ခိုက်ရေးဆိုင်ရာလက်နက်စနစ်များရဲ့ရေရှည်တည်တံ့မှုကိုအထောက်ပံ့ပစ္စည်းရန်ဖြစ်ပြီးယင်းရန်နေရာများကိုသယ်ယူပို့ဆောင်ရေးအတွက်အထောက်အကူပြုပစ္စည်းများလက်ရှိနဲ့အနာဂတ်ကာလအတွင်းကြုံတွေ့ရမယ့်ချိန်ချောက်မှုများကိုရင်ဆိုင်ဖို့ဆွမ်းဆောင်ရည်မြင့်တင်ခြင်းတို့လည်းပါဝင်ပါတယ်လို့ပင်တခွန်ကာကွယ်ရေးနဲ့လုံခြုံရေးပူးပေါင်းဆောင်ရွက်မှုဆိုင်ရာအေဂျင်စီရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။အမေရိကန်နိုင်ငံအုပ်ချုပ်ရေးဦးစီးဌာနအနေနဲ့တော့စာချုပ်မှာလက်မှတ်ရေးထိုးထားတာဆွေးနွေးညှိနှိုင်းမှုတွေနဲ့သဘောတူညီမှုကိစ္စရပ်တွေနဲ့ပတ်သက်ပြီးအတိအပေးပြောဆိုထားတာတော့မရှိပါဘူး။တချို့သောအမေရိကန်စီးပွားရေးအစုအဖွဲ့တွေကဘိုင်ဒန်အစိုးရရဲ့ထိုင်ဝမ်နိုင်ငံကိုလက်နက်ရောင်းချရေးမူဝါဒကိုဝေဖန်ထားပြီးတရုတ်ရဲ့စစ်ဘက်ဆိုင်ရာကနေတဆင့်မြင့်တက်လာတဲ့စိန်ခေါ်မှုတွေကိုတင်းမာစွာဖြေရှင်းနေတာဖြေရှင်းမှုပြက်ကွက်နေတာနဲ့ပတ်သက်ပြီးတော့အပြစ်တင်ပြောဆိုထားပါတယ်။ကျွန်တော်အောင်မျိုးမြတ်ပါဒီသတင်းကို Channel News Asia မှာမိញ្ញန်ကိုကတင်ဆက်ပေးထားပါတယ်။